1989ခုနှစ်စက်တင်ဘာလမှာဖြစ်ပေါ်ခဲ့တဲ့လူဒုလှုပ်ရှားမှုအရေးတော်ပုံကိုစစ်တပ်ကအကြမ်းဖက်ဖြိုခွင်းခဲ့တဲ့အတွက်လူအမြောက်အများတေဆုံးခဲ့ရပါတယ်။အဲ့လိုတေဆုံးတဲ့အထက်မှာရှစ်တန်းကျောင်းသူမတ်ဝင်းမော်ဦးလည်းပါဝင်ခဲ့တာဖြစ်ပြီးဒီကနေ့မှာတော့သူတေဆုံးခဲ့တာ28နှစ်ပြည့်ပြီဖြစ်ပါတယ်။28နှစ်ပြည့်စွန့်ကြွေးရေသက်ချအမျှဝေတာကိုမတ်ဝင်းမော်ဦးရဲ့မိဘတွေကလှိုင်တရားမြို့နယ်ဗိုတေဇလန်းကသူတို့နေအိမ်မှာပြုလုပ်ခဲ့ကြပါတယ်။လူငယ်အများပြားတေဆုံးခဲ့ရတာဟာတမိုင်းတစ်ခုအနေနဲ့ရှိနေမှာဖြစ်ပြီးတေဆုံးခဲ့သူတွေအားလုံးကိုအမှတ်တရနေရာတစ်ခုရှိစေချင်တယ်လို့မဝင်းမော်ဦးရဲ့မိခင်ဖြစ်သူဒေါခင်ထေးဝင်းကပြောပါတယ်။အခုအန်တီပြောချင်တာကတော့ဒီလိုကြဆုံးခဲ့တဲ့ကလေးလေးတွေကိုအကုန်လုံးတမိအပါဝင်ပေါ့နော်အကုန်လုံးကိုမမေ့သင့်ဘူးပေါ့နော်အန်တီကထင်းတယ်။အဲ့ဒီဖြစ်ကိုမနေ့ဒီမိုကရေစီအင်အားစုတွေကလည်းအကုန်လုံးဘုမောဦးတွေမဟုတ်ဘူးကျန်တဲ့လူတွေကိုအကုန်လုံးရင်းနေရင်းထဲမှာအမှတ်တရလေးကြီးရှိစေချင်တယ်တမိုင်းမော်သားရယ်နော်သူတို့တွေတည်သွားတာဘာကြောက်တည်သွားတာဘာကြောက်ဖြစ်တယ်ဆိုတော့နောင်လာနောင်သားလေးတွေအကုန်လုံးခလေးလေးတည်ရအောင်တမိုင်းတော့အန်ဒီကြံစေချင်တယ်တစ်နှစ်တခါပေါ့နော်ဒါတော့သူတို့တွေကိုအမှတ်တရလေးလုံးမနေရလေးတော့အန်ဒီကပြောချင်ပါတယ်မောင်နှမမွေးချင်း6ယောက်မှာမဝင်းမော်ဦးကအကြီးဆုံးတမိဖြစ်ပြီးတေဆုံးခဲ့တဲ့အချိန်မှာအသက်16နှစ်ရှိပြီဖြစ်ပါတယ်။မဝင်းမော်ဦးဟာ1988စက်တင်ဘာ19ရက်နေ့နဲ့ပိုင်းမှာတနတ်ထိမှန်ခဲ့တာဖြစ်ပြီးရန်ကုန်စေယုံကြီးမှာစေကူတာခံယူရင်းညာပိုင်းမှာတေဆုံးခဲ့တာပါ။မဝင်းမော်ဦးရဲ့ရုပ်လောင်းကို21ရက်နေ့နေ့ပိုင်းမှာမိသကြိုခဲ့တာဖြစ်ပါတယ်။မဝင်းမော်ဦးရဲ့ဖခင်ဖြစ်သူဦးဝင်းကျူကသူ့တမီးတနတ်ဒဏ်ရာရရှိပုံနဲ့စေယုံကိုလိုက်ကြည့်ရမှာမြင်တွေ့ခဲ့ရတာတွေကိုအခုလိုပြောပြပါတယ်။တမီးကိုခေါ်စိတ်ကူတာပေးလိုက်ရဆရာဝင်ဒေါက်တာညုံဝင်းမြင့်နဲ့တော့တွေ့တာအတော့တွေ့တော့မှာအဆရာကြီးအားတဲ့ကျွန်တော်ကိုယ်တိုင်ခွဲပေးလိုက်တာတဲ့ရှိပါတယ်တဲ့တတိဖို့ကတတိဖို့မှတင်လာတာပါတဲ့အဲ့နဲ့ကြားအကျုံနေပြင်းနဲ့ဆရာအချိန်ကြီးကိုလည်းမေးတာပေါ့ဆရာတမီးချိန်ကြီးကိုကျွန်တော်သိကျင်တယ်ကျွန်တော်ဖုန်းဖုန်းနေနေပြောပြပါဆရာဆရာဝင်နေပြောဆရာတော့ပြောဆရာတဲ့အကယ်၍များတမီးကုသိုလ်ကံကောင်းလို့အသက်ရှင်မယ်ဆိုရင်တောင်ပါတဲ့တက်ဆိုးမရှိတော့ပါဘူးအဆရာဘာဖြစ်လို့လဲမေးတဲ့ခါကျတော့ဆရာအဲ့ဆရာခွဲစိတ်ပြလိုက်တဲ့ဆရာဒေါက်တာညွန်ဝင်းမြတ်သူ့ရဲ့အဆုတ်တချံလုံးဝကိုတီးထုတ်ပြလိုက်ရလို့ပါဘယ်ပေါင်ညာဘယ်ဘက်ကဘယ်ဘက်ပေါင်ပေါ့ဘယ်ဘက်ခြေတော်ပေါင်ညာဘက်ကဒူးပေါင်အဲ့နှစ်ချက်ကိုတီးတော့မှအဲ့ညာဘက်လက်ကနေကဒီကံပေါက်ဝင်သွားတာပြုံနေတယ်ဟုတ်လားအဲ့သုံးချက်ကိုတီးသမီးကတွေ့တွေ့ချင်းဖေကိုတွေ့တွေ့ချင်းကလေးမောင်းနေရောလက်ဦးလေးချီယူတော့ဖေကသမီးကိုခွင့်လွှတ်ပါအားလုံးဒီနေ့ပြုလုပ်တဲ့မဝင်းမော်ဦးအတွက်စွန့်ကြွေးအခမ်းအနားကိုသူ့ရဲ့မိသားစုဝင်တွေနဲ့နိုင်ငံရေးတက်ကြွလှုပ်ရှားသူအချို့လည်းတက်ရောက်ခဲ့ကြပါရယ်ခင်ဗျာ